အဲဒီကတော့သူတို့တွေကအမြင်နဲ့အလုပ်လုပ်နေတယ်တွေလေးလုပ်လို့လာလဲဆယ်တန်းဖြစ်ပြီးတည်းတောက်လျှောက်ပဲမနာမနေလို့လုပ်လာဆိုနှစ်ပေါင်း20ကျော်ပြီဒါပေမဲ့ခုချိန်မှာတုံးကနေပေါ့နော်ဒီလိုမျိုးဒီကက်ယောဂဆိုကြီးချောင်းပေါ့လို့ရုပ်တရက်နားလာအခုဆိုတလခွဲနားလာတော့ရှိရမယ်ဆိုတော့ဒါမျိုးကြီးဆိုအိမ်မက်တောင်မှန်ပိုးပေါ့နော်အဲဒါကြောင့်ကိုရီးယားဘာလို့လဲဆိုတော့လောလောဆယ်တော့ဟိုအလုပ်တွေအကုန်လုံးပြက်ကုန်တာပေါ့နော်အကုန်လုံးဘယ်သူမှကိုရီးလုပ်ငန်းဆိုတာလည်းအားလုံးသိတဲ့အတိုင်းပဲမင်္ဂလာဆောင်တွေပွဲတွေလမ်းတွေရှိမှဒါပညာစင်ကြမိတ်ကပ်သမားတွေအကုန်လုံးတွေ့ရက်တည်လို့ရတာလေခုကအဲ့တခုပဲလောက်ထားဆိုတော့အသက်မွေးအောင်အားရပဲရှိရဆိုတော့ကျန်တဲ့ဟိုပြီးရုပ်ရှင်ရဲ့တလန်းလည်းသိတဲ့အတိုင်းပဲရုပ်ရှင်တွေအကုန်လုံးလည်းဘယ်သူမှလည်းမရိုက်ရအောင်ရုပ်ရှင်ဆိုလို့ရှိရင်လည်းဘယ်သူမှလည်းမကြည့်ရအောင်ပိတ်ကြုံတွေပိတ်ထားဆိုတော့ဘာမှမရှိတော့ဘူးဆိုတော့လောလောဆယ်တော့ပြောရမယ်ဆိုတော့ဟိုပြန်ကတ်ဒီကတ်ကြီးမပြီးသေးသေးရတော့ကိုရဲအလုပ်လက်မဖြစ်နေတာပေါ့နော်အဲ့တကြောင်ကိုကိုနေ့တိုင်းအိမ်မှာအိတ်လိုက်စားလိုက်ကြည့်ပဲကြာလေရေရှည်ချင်အဆင်မပြေဘူးလေအဆင်မပြေတော့ကိုကိုအဓိကအလုတ်ခိုင်းတာပေါ့အလုတ်ကလေးတွေပေးတယ်စာရေးဖြစ်တယ်ပြီးလို့ရှိရင်အိမ်မိုးကိစ္စလေးပို့လို့ဖြစ်တယ်ပြင်အပင်လေးတွေစိုက်တယ်အဆိုင်ဘက်မှာဆိုအပင်လေးတွေစိုက်ထားရပေါ့နော်အဲ့လိုမျိုးလေးတွေပေါ့နည်းနည်းလေးတော့ကိုကိုပို့ပြီးတော့ဟိုဒီတိုင်းပဲအိတ်လိုက်စားလိုက်ထက်စားရင်အလုတ်ကလေးနည်းနည်းပို့ခိုင်းဖြစ်တယ်အဓိကတော့ဒီလာစာသမားတွေရောလာစာပေးဖြစ်တယ်။ပါစနစ်သမားတွေရောကိုတက်နိုင်တယ်တော့ဘောနော်ဆန်ဒီစီတွေအမ်ငါးသက်တာကြီးထောက်ပတ်ပြနေတယ်။သူတို့လုပ်ငန်းအကြောတိတဲ့အတိုင်းပဲလာစာသမားရှိတယ်ပါစနစ်သမားရှိတယ်။အဲနှစ်မျိုးရှိရပါဘောနော်ပါစနစ်သမားတွေကိုကြတော့လေတုံတောင်ကိုနိုင်တယ်တော့ကလေးထောက်ပတ်ပြနေတယ်။လာစာသမားတော့အကုန်လုံးလာစာပေးပါတယ်။ဘာလို့ဆိုကိုချင်းစာလို့ပါ။အဓိကတော့သူကတော့ငကိုရဲကလည်းချက်တာပြုတ်တော့ဝါသနာပါတယ်။ဒါပေမဲ့ဟိုတိတ်မတင်ဖြစ်တာပဲရှိရကိုကဘာလို့ဆိုလုတ်တက်တာပြလို့ရှိရင်ပိုကိုပိမန်းလို့လေသူများလုတ်တာထိုင်စားတာပိုကြိုက်တယ်တန်တန်ပြက်နဲ့လုတ်ကျင်းတော့စားရတယ်အော်အဲ့လိုမျိုးတော့မရှိဘူးသူကငကိုရဲကလည်းအိမ်မှာအိမ်ကိုချစ်တဲ့အထက်မှာပါတယ်အိမ်မှာပဲအဲ့လိုမရှိအိမ်မှာနေတာနေတတ်တဲ့အထက်မှာပါတော့လေဟိုအရင်လိုအပ်တာရှင်တော့ထွက်ဝင်လိုက်တဲ့စီတီမတ်တို့ပါတော့အဓိကခီးသွားကျင်တာပေါ့နော်ကိုရီးယားအဲ့လိုမျိုးအရင်တော့ဆိုတော့နှစ်လချင်းသုံးလချင်းလောက်ကတော့အနည်းဆုံးဘယ်မှမရတော့ဘန်ကောက်လောက်ကတော့သွားပစ်တယ်ပေါ့နော်ဟို shopping ထွက်တာတွေမုတ်စားကျင်တာတွေဘန်ကောက်ကမုတ်တယ်ခုကြတော့နည်းနည်းချီချုပ်တော့မိသွားပါပေါ့တော့ shop ခုအလုပ်တွေလုပ်လာပြီးတော့ဒီ morning bag ဘာလဲတဲ့ဂျန်ခီးသွားမယ်ဆိုတော့တဲ့ဂျန်မှာဖြစ်နေခုဒါပြီးတော့လည်းမရဘူးဆိုနားရအောင်ပါပေါ့နော်ဒါကတော့လေကက်ယောဂဆိုတော့ပြောလို့မရဘူးပေါ့ဒါကတော့သင်ငန်းစာယူရမှာပေါ့နော်ဟိုဒါတကွရဲ့အမေတွေလူကြီးအကောင်လို့ပေါ့နော်ဟိုပစ္စည်းဆိုတဲ့စုဆောင်ရမယ်တိဟိုမရှိတဲ့စားရှိဝင်စားစုရဆောင်တတ်ရမယ်အဲ့လိုမျိုးတွေကြောင့်ကိုယ်တွေစုထားဆောင်တတ်လို့ဒါဒီလိုနေနိုင်တာပေါ့နော်တရုတ်မပြက်ဖက်နဲ့နှမောတာဆိုဟိုမစုမဆောင်မနဲ့ရှာလို့ရသမျှဒါစားလိုက်မယ်ဆိုလို့ရှင်ခုချိန်မှာဆိုပြားတုတ်ပြီလေဟိုထိုင်စားနေရတဲ့ကာလာဆိုဟိုဒီကိုယ့်ရဲ့ဒီလိုမျိုးပေါ့နော်ချစ်တဲ့ခொနည်းသားသမီးပြည်သက်ကပြည်တဲ့ပတ်စံနေနဲ့အခုဒီလိုမျိုးနင်းနေအိမ်နေမပြတ်ထိုင်စားနိုင်နေဆိုတာဒါသူတို့ရဲ့ဒါပြည်တဲ့ပတ်စံပြင်ကိုနေတတ်လို့ပေါ့နော်အဲ့လိုမှမဟုတ်လို့ရှင်မနေတတ်ရင်ဒီချိန်မှာပြားတုတ်ပြီးဒီခွက်ဆွဲရမှာဘာလို့တလားကြော်နလားပြင်ကိုနောက်မှာရက်တည်နေတွေ့လဲဆိုတော့ဟမ်ပြက်ကလေးနေနိုင်တာအဲ့တော့အဲ့လိုကိုနင်းနေလေးဟိုစုဟိုနေတတ်ခဲ့လို့ပေါ့နော်ဟုတ်ကဲ့ဟုတ်ဒီကတော့အဲ့အဲ့အရာကတော့စိုးရိမ်တာပေါ့နော်နေ့တိုင်းကြောက်နေတာအဲ့ဒါပဲခုဆိုကိုယ့်ရင်ရှိမှာဈေးတက်တဲ့ဆော်လေးဟိုဘယ်သူမှလည်းခုဆို mass တက်မတက်တော့ဘူးအကုန်ပုံမှန်တိုင်းနဲ့သွားလာနေရတယ်ဆိုတော့ဟိုမဖြစ်သေးလို့ပေါ့နော်အများကြီးပေါ့နော်တကယ်တမ်းကတော့ဟိုဖြစ်စေချင်တာတော့မဟုတ်ဘူးရှိနေဦးမှာပဲဘာလို့လဲဒီကက်ယောဂဆိုဆိုတော့150လောက်ပဲဆိုတော့ကုလောဆယ်တော့150ပတ်ချလေးမှာပေါ်နေပေါ့နော်ဒါပေမဲ့လူတွေကခုဆိုရင်မကြောက်တော့ဘူးကြားတော့လည်းအေးထူလာတဲ့သဘောပေါ့နော်ပြီးတော့လက်လွတ်လပ်စားတဲ့သဘောကတော့ကြားရရေရှည်ကြားလည်းဟိုထိုင်စားဖို့ကြားတဲ့အဆင်မပြေဘူးအဲ့တော့လည်းအလုထွက်လို့ပါဒါပေမဲ့အလုထွက်လို့တော့စီးနေကန်တယ်လေပေါ့နော်လက်အိတ်ဆောင်တာတို့ဒီ mask တွေကတော့ဒါ mask တွေကြားလို့အခုရှိတာဟိုသုံးလား mask လေးကြားလို့တစ်ခါသုံးပြီးသုံးလို့မရဘူးဆိုတော့တစ်ခါ350ဆိုသူတို့အတွက်ဈေးစကားတွေများမယ်ထင်တယ်ပေါ့နော်ကိုရဲတော့အိမ်ထဲအိမ်တွင်ပြင်မထွက်ပြတော့မကောဘူးပေါ့အဲ့တော့ကြောင့်အများကြီးဆိုရင်လည်းပြင်ထပ်ပြီးတော့တိုးလာတာဖြစ်သွားရင်ကိုယ်နိုင်ငံကြာဆင်းရဲတယ်ဘာမှမရှိဘူးအဲပေါ့နော်ဆိုပို့ပြီးတော့သူများနိုင်ငံတွေဆိုပို့ပြီးခံစားရမယ်ပေါ့နော်အဲဒဏ်နေဆိုအဲအဲ့ဒါလေးကိုတော့နည်းနည်းပို့ယူဆိုင်စီခြင်းနဲ့အကဲဟိုရောင်းနေဝဲတယ်မဖြစ်မနေထွက်တယ်ဆိုရင်တော့ဟိုကျမကြီးဒီဝန်ကြီးဌာနလမ်းညွှန်ထားတဲ့အတိုင်းလေးသွားရင်တော့ပို့အဆင်ပြေမယ်လို့ထင်တယ်အားလုံးအတွက်စိတ်ပူတယ်ရှင်ဟုတ်အဲမုတ်သားပေးတဲ့အချိန်လေးလောက်ပဲတွေးပြတယ်။အဲသွားပေးရင်လည်းအိမ်ထဲတော့မဝင်ဖြစ်ပါဘူး။တော်တော်ဆိုအားနာရတယ်လေ။အဲပေးပြီးတော့တွေးပြတယ်။လင်းနဲ့ကတော့အမြဲနေ့တိုင်းဗီဒီယိုကောပြောပြီးတော့ဟီကြတာပေါ့နော်။တို့ကြိုင်လည်းယူရမယ်အိမ်ထဲမှာပဲနေကြ။ဆိုတော့အဲစကားဗီဒီယိုကောခေါ်ပြောဖြစ်ပါတယ်။အဲတော်လေးကွာ challenge ခေါ်တာလေပေါ့နော်။ဟိုဘယ်လိုခေါ်မလဲ။ဟို
foundation นี่တခုလောင်းရင်ကောင်းမလားလို့ခုအိမ်မှာနေစဉ်းစားနေရပေါ့နော်ဟိုကိုလည်းအများကြီးတော့မလုံနိုင်ဘူးအလူခံပေါ့နော်အာဒီ makeup ပညာရှင်တွေကများသောအားဖြင့်သူတို့ makeup ပညာရှင်တွေအများစုကအာလက်လုတ်လက်စားရေးများရဲ့လေအကလေးတွေကဟိုချမ်းသာပြီးတော့မှဟိုဝင်လာကြရတယ်သူကနေအခုသူတို့ဒီကလေးတွေအတွက်ကဘာတွေပူလာပြီလဲဆိုဟိုဆိုင်ငန်းလေးတွေရှိတယ်အဲဆိုင်ငန်း၅စီးတွေအိမ်၅စီးတွေစားဝတ်နေရေးလေးတွေတချို့ဆိုကျန်းမာရေးရဆေးဘူးလေးတွေရှိတယ်ပေါ့နော်အဲ့ဒီအတွက်ကိုခုစိတ်ပူလာပြီတလနေနှစ်လဆိုတော့ဘာဆက်ဖြစ်အောင်မလဲပေါ့နော်အဲ့ဒီအတွက်ကြောင့်ဘလို foundation လေးလုပ်ရင်ကောင်းတယ်ပေါ့နော်သူတို့ main ရှာရေးအတွက်ပေါ့နော်အဲ့လေးကိုတော့နည်းနည်းလေးဒီရပိုင်းလူကြီးနဲ့ဟိုဒီဖုန်းတွေနဲ့ပဲပေါ့နော်တိုင်ပြင်ပြတ်ထင်တယ်ဟုတ်